အားလုံးပဲမင်္ဂလာပါဒီနေ့ကျွန်တော်တို့လေ့လာသွားမယ့်အကြောင်းအရာကတော့ဘာသာစကားတစ်ခုရဲ့အခြေခံအုတ်မြစ်ကိုဘယ်လိုတိစောက်ထားလဲဆိုတာပါပဲ Formula အပိုင်း1ပြဋ္ဌာန်းစာအုပ်ရဲ့ဘာသာစကားဆိုင်ရာတိစောက်ပုံကိုအတူတူဖော်ထုတ်လေ့လာသွားကြမယ်နော်ဘာသာစကားတစ်ခုကိုအစကနေစပြီးစနစ်တကျသင်ယူနိုင်ဖို့ဘယ်လိုလမ်းခင်းပေးထားလဲဆိုတာကိုအသေးစိတ်ကြည့်သွားကြပါမယ် ကဲဒီစာအုပ်လေးကိုစာကြည့်လိုက်ရအောင်ဒါကကျွန်တော်တို့လေးလောင်မှုခရီးစဉ်ရဲ့အစအခြေခံအကြဆုံးပြဋ္ဌာန်းစာအုပ်တစ်ခုပေါ့စာတက်မြောက်မှုဆိုတဲ့အစောက်အုံကြီးကိုအုပ်တစ်ချက်ချင်းစီစနစ်တကျတိစောက်ဖဖို့ရည်ရွယ်ထားတာဖြစ်ပါတယ်ဆွဲဆောင်မှုရှိတဲ့ပုံလေးတွေနဲ့ဆိုတော့ဘာသာစကားလေးလာတာကတကယ်ကိုပြောစရာတစ်ခုလို့ဖြစ်ပါစီတာပေါ့ဒီနေ့လေ့လာသွားမယ့်အစီအစဉ်တွေကတော့ပထမဆုံးအခြေခံအုံမြေတရာတွေကိုလေ့လာနေပြီးရင်ပြိုင်းများကိုတိစောက်ခြင်းပေါင်းဆက်ခြင်းအနုပညာပထမခြေလှမ်းဖြစ်တဲ့ရိုးရှင်းသောစကားလုံးများဘာရခရီဇယားခွက်နဲ့နောက်ဆုံးမှာတရတင်ကြရများကိုကျွမ်းကျင်ခြင်းဆိုတဲ့အပိုင်းတွေကိုအစစ်လိုက်လေ့လာသွားကြပါမယ်အစောအုံတစ်ခုကိုမဆောက်ခင်ကုန်ကျန်းပစ္စည်းတွေကိုအရင်တီးဖို့လိုတယ်လေဒါကြောင့်ဒီဗနာဂါရီလို့ခေါ်တဲ့ဟင်ဒီစာရေးသားရာမှာအဖြူဖြူတဲ့လက်ရင်းမှုစနစ်ရဲ့စွာရလို့ခေါ်တဲ့တရက်တီရဲ့ပြီးတော့အပြန်ချန်လို့ခေါ်တဲ့ဘေးဒီကိုအရင်ဆုံးနားလည်ထားဖို့အရေးကြီးပါတယ်ဒါတွေကကျွန်တော်တို့ဒီဆောက်မဲ့ဘာသာစကားရဲ့အခြေခံအုတ်မြစ်တွေပါပဲကဲပထမဆုံးအပိုင်းဖြစ်တဲ့အခြေခံအုတ်မြစ်နဲ့ဘေးဒီအကြောင်းကိုဆက်လိုက်ကြရအောင်ဒီမှာတကယ်စိတ်ဝင်စားစရာကောင်းတာတစ်ခုရှိတယ်ဟင်ဒီအခရာတွေရဲ့အောက်မှာကျွန်တော်တို့ရင်းနှီးပြီးသားဖြစ်တဲ့အင်္ဂလိပ်အခရာတွေမြန်မာအခရာတွေကိုညမ်းတစ်ခုလို့ထောက်ပံ့ပေးထားတာတွေ့ရပါလိမ့်မယ်ဒီလိုကိုတိပြီးသားအတန်ထွက်လမ်းညွှန်နေပါနေရောဘာသာစကားအတိတစ်ခုလိလာရတဲ့အခါဖြစ်ပေါ်ကျတဲ့စိတ်ဖြစ်စီမှုတွေကိုတော်တော်လေးရော့ကျသွားစေပါတယ်မြန်မာလိုအတန်ထွက်နဲ့အသေးပေကိုတွဲပြီးမြင်ရတော့လိလာတာအများကြီးပိုလွယ်သွားတာပေါ့စောက်ရဲ့စီစဉ်ကဗျာဘဲခရာနေကိုမတ်မိဖို့ဘလောက်တောင်စနစ်ကြလဲဆိုတာတတိတိကြည့်ပါနော်အထူးသဖြင့်ဘင်ဒီလို့ခေါ်တဲ့အောက်ချက်အဆက်ကလေးတွေကိုစပြီးမိတ်ဆက်ထားတယ်။ဒီအဆက်ကလေးတစ်ဆက်ပါသွားတဲ့နေကိုမူလပြဲရဲ့အတန်းထွက်ကလုံးဝပြောင်းလဲသွားတယ်ဆိုတာကိုရှင်းရှင်းလင်းလင်းပြသထားပါတယ်။ဒါကဘာသာစကားရဲ့တိမ်ငွေ့တဲ့အတန်းထွက်ကွဲပြားမှုတွေကိုတိတိကျကျနားလည်ဖို့အရန်ကိုအရေးပါတဲ့အချက်တစ်ခုဖြစ်ပါတယ်။အခြေခံဒီတည်သွားပြီဆိုတော့ဒုတိယပိုင်းဖြစ်တဲ့ပေါင်းစပ်ခြင်းအမှုပညာကိုဆက်သွားကြမယ်။ဘာသာစကားလေ့လာတာကိုသင်္ချာညီများချင်းတစ်ခုလို့တွေးကြည့်လိုက်ပါ။ပထမဆုံးအခြေခံပြဲတစ်ခုကိုယူမယ်အဲ့ဒီနောက်တားအတန်တစ်ခုကိုပေါင်းထည့်လိုက်မယ်အဲ့ဒီအခါမှာလုံးဝအစစ်ဖြစ်တဲ့ပေါင်းဆက်အတန်ထွက်တစ်ခုထုတ်ပေါ်လာမှာချက်ပါတယ်ဒါပါယူရှင်ပြီးမဲ့တကယ့်ကိုအလွန်ထိရောက်တဲ့နီလန်းတစ်ခုပါပဲဒီသဘောတရားကိုမီလာဗက်လို့ခေါ်တဲ့ပေါင်းဆက်ခြင်းပုံစံနဲ့အကောင်းဆုံးလက်တွေ့ပြသထားပါတယ်အတန်ထွက်ယူနေနှစ်ခုကိုဘလို့ပေါင်းဆက်လိုက်လေအဲ့ဒီကနေတစင်အသေးပဲရှိတဲ့စကလုံးတစ်လုံးဘလို့ဖြစ်လာလဲဆိုတာကိုအမြင်အာရုံနဲ့တကွတသေးပြနေတာပါမော်ဆန်ဆန်ပဲစကလုံးတွေစတင်အသက်ဝင်လာတဲ့နေရာလို့တောင်ပြောလို့ရပါတယ်။နောက်တစ်ဆက်အနေနဲ့ပထမခြေလမ်းရိုးရှင်းသောစကလုံးများအပိုင်းကိုရောက်လာပါပြီ။ရှုပ်ထွေးရဲ့တင်ကြီးတွေဘာတစ်ခုမှမပါသေးပဲအခရာနှလုံးသုံးလုံးလေးလုံးကိုရိုးရိုးလေးပေါင်းစပ်လိုက်ရုံနဲ့စားဖတ်ခြင်းကိုချက်ချင်းလှုပ်ဆောင်နိုင်နေပါပြီ။ဥပမာ gel ဆိုတဲ့ရေမဟာဆိုတဲ့နန်းတော်စားတဲ့စကလုံးတွေကိုအလွယ်တကူဖတ်တက်လာတာမျိုးပေါ့။ဒါဟာလေးလာသူအတွက်ယုံကြည်မှုတော်တော်လေးတက်လာစေတဲ့အဆင့်တစ်ခုဖြစ်ပါတယ်။အခုဆိုရင်အရေးကြီးဆုံးကိရိယာတစ်ခုဖြစ်တဲ့ဘရဟာခတိဇယားကွက်အကြောင်းကိုလေ့လာကြပါမယ်။စနစ်တကျဖွဲ့စည်းထားတဲ့ဇယားကွက်တစ်ခုတွေကနေပဲထောင်ပေါင်းများစွာသောအတန်ထွက်ပေါင်းဆက်မှုတွေကိုဖန်တီးပေးနိုင်တဲ့ဆိုတာတကယ်ကိုစိတ်ဝင်စားစရာကောင်းပါတယ်။ဒါကောင်ဘာသာစကားတစ်ခုလုံးကိုဖွင့်ပေးနိုင်တဲ့ master thought တစ်ချောင်းလိုပါပဲ။ဒီဘာရာခါရီဇယားကွက်ကြီးကအပိသက်ခုဖီဆက်တစ်ခုအနေနဲ့အလုံးလုံးပါတယ်။တရဆန်မျိုးစလုံးကဗျင်းအခရာတိုင်းနဲ့ဘလို့ချိတ်ဆက်သွားလဲဆိုတာကိုစနစ်တကျပုံဖော်ပြတတ်ထားတာပါဒီစရာကိုတာနားလေသွားရင်ဟင်ဒီစာလုံးတိုက်ရဲ့အတန်ထွက်ကိုလွယ်လွယ်ကူကူဖတ်ရှုနိုင်တဲ့စွမ်းရည်ကိုရရှိသွားမှအသေးကြပါပဲကဲဒီတော့တရေသင်္ကေတကြမြောင်ကိုကျွမ်းကျင်ခြင်းဆိုတဲ့နောက်ဆုံးအပိုင်းတွေကိုဆက်ကြည့်လိုက်ကြအောင်အခြေခံအဆုံးဖြစ်တဲ့အတန်ကင်းနဲ့စကြည့်ကြမယ်နော်ဒီနေရာရောက်ရင်လေးလာသူတွေကနေ့စဉ်သုံးစကလုံးတွေကိုစပြီးမှတ်မိလာပါပြီ။မြန်မာအတန်ထွက်တဲ့အဓိပ္ပာယ်တွေကိုပါအပြေးပွားပံ့ပိုးပေးထားလို့လေးလာရတာတကယ်ကိုအဆင်ပြေပါတယ်။ဥပမာနာဆိုတဲ့အပိုးစားတဲ့စကလုံးတွေကိုလွယ်လွယ်ကူကူဖတ်တက်လာတာမျိုးပေါ့။ဥအတန်ကိုရောက်လာတဲ့အခါမှာတော့အမြင်ပိုင်းဆိုင်ရာရှုပ်ထွေးမှုလေးတွေနည်းနည်းပိုလာတာကိုတွေ့ရမယ်။ဒါပေမဲ့ဒီလိုအခြေခံအုတ်မြစ်လေးတွေကနေဒိဗန်ပြေးဝပြီးလက်တွေ့အသုံးချလို့ရတဲ့စာကြောင်းအပြည့်စုံတွေအဖြစ်ဘလောက်မြင်မြန်ဆန်ဆန်ပေါင်းဆက်သွားနိုင်လဲဆိုတာသိချပေါက်မြင်တွေ့ရမှာပါ။ဆက်ပြီးတော့ဒါတွေဘလို့ဆက်တိုးတက်လာလဲဆိုတာကြည့်အောင် AI အတန်လက်ပေါင်းဆက်လိုက်တဲ့အခါမှာတော့ဝေါ်ဟာရတွေပိုပြီးကျေပြန့်လာပါတယ်။ပိုက်ဆာလို့ခေါ်တဲ့ငွေကြေးပိုက်ဆံလိုမျိုးအလွန်လက်တွေ့ကျတဲ့စကားလုံးတွေကိုပါကောင်းကောင်းဖတ်ရှုနားလည်လာနိုင်ပြီဖြစ်ပါတယ်။ဒါကြောင့်
အရေးကြီးဆုံးအချက်ကတော့စာအုပ်ရဲ့အမြင့်ဆုံးအဆင့်ကိုရောက်လာတာပါပဲ။အော်အတန်လို့ရှုထွေးတဲ့သင်္ကေတတွေကိုပါကျွမ်းကျင်လာတဲ့အခါမှာရှေ့လျားတဲ့စာပိုက်တွေကပြားတွေကိုပါအောင်မြင်စွာဖတ်ရှုနိုင်နေပြီဆိုတာတွေ့ရပါလိမ့်မယ်။အခါတလုံးချင်းစီကနေစာပိုက်တွေအချီဖတ်နိုင်လာတဲ့တိုးတက်မှုကတကယ်ကိုအမခံပါပဲ။ကဲအဆုံးသတ်အနေနဲ့ပြန်ချုပ်ရရင်ယင်းနိပြီးသားစာရေးသားမှု system တစ်ခုကနေတဆင့်ဘာသာစကားအသစ်တစ်ခုကိုလေ့လာတာကလူဦးနှောက်ရဲ့သင်ယူမှုပုံစံကိုဘယ်လိုပြောင်းလဲစေတယ်လဲဆိုတာတွေ့ကြည့်စရာပါဒီစာအုပ်ရဲ့စနစ်ကျတဲ့ဒီဆော့ပုံဖိထုကချင်းကပ်မှုကယဉ်ကျေးမှုဖြတ်ကျော်ဆက်သွယ်ရေးအဟန့်အတားတွေကိုအများကြီးရောကျသွားစေပါတယ်ကိုတီးပြီးသားဘာသာစကားတစ်ခုကိုအခြေခံပြီးနောက်ထပ်ဘာသာစကားတစ်ခုရဲ့အတန်တွေသင်္ကေတတွေကိုဖွဲ့စည်းတည်ဆောက်ယူတာဟာဦးနှောက်အသက်တကယ်ကိုအထီးရောက်ဆုံးလမ်းကြောင်းတစ်ခုပါပဲဒါဆိုရင်ဒီလိုပုံစံမျိုးနဲ့အခြားဘာသာစကားတွေကိုတော့လေ့လာမယ်ဆိုရင်ဘယ်လောက်တောင်အကျိုးရှိမလဲဆိုတာစဉ်းစားကြည့်လို့ရပြီပေါ့ဒီနေ့လေ့လာမှုမှာအကျိုးလိုက်ပါပေးတဲ့ကျေးဇူးတင်ပါတယ်အားလုံးပဲအကျိုးရှိတဲ့ဗဟုသုတတွေရရှိသွားလိမ့်မယ်လို့မျှော်လင့်ပါတယ်